Hello, Ming Lava. Dinema disable pinned iPhone go genero, Jailbreak Pouchy Mapipare, Rasro, a colon titare dime, disable Passcode pinned the iPhone Yavano, the dying Jailbreak Paulo Majau, HMA genero, mina pachalio, Tombiro, Dan, notice Muani, Potti on Lobiro, Jailbreak Pouchy Mapipare, Rasro genone to do, the Chalilo Giavano, also geno the set of fine ye, the terrain of fine ye, pare. Download link လေးကျွန်တော်ပေးထားတယ်အဲမှာကျွန်တော်တို့ဒီမှာ terrain patch version ပါမယ် terrain official version ပါမယ်ပြီး mina patch ပါမယ်เนาะအကောင့်လေးတွေကိုကျွန်တော်တို့က desktop ပေါ်အရင်တင်ထားလိုက်မယ် folder လေးနဲ့ပေါ့เนาะ desktop ပေါ်တင်ထားပြီးတော့မှဒီ mina patch လေးကိုနှစ်ချက်နှိပ်ပြီးတော့ခါတိုင်းလို့ပဲတစ်ချက် install လုပ်ပေးမယ်ပေါ့เนาะအဲလိုမျိုး install လုပ်ပြီးရင်ကျွန်တော်တို့ဘာရမလဲဆိုတော့ application တွေကနေmina ပချာလေးရမယ်ဖွင့်မရသေးရင်ဒီ security တွေကနေတွားပြီးတော့ဒီ open တွားလုပ်ပေးထားပါတော့ဒီ terrain တို့ပါတော့ okay အဲ့ဒါဆိုရင်ကျွန်တော်တို့အခု jailbreak ဖောက်မယ်ဒီ disable ဖြစ်နေတဲ့ iPhone ဒီ iOS 14ပေါ့နော် iOS 14အလုံးကိုကျွန်တော်တို့အရင်ဆုံးဒီ recovery mode ပေါ့နော် recovery mode အရင်ဝင်ပေးမယ်အဲ့ဒါဆိုတော့ recovery mode ဝင်မရရင်ဒီ terrain patch version ကို CLI နဲ့ပေါ့နော် command line နဲ့DFU ကနေဖောက်လို့လည်းရတယ်။အဲ့တော့ကျွန်တော်ဒီဖုန်းကတော့ recovery mode ကနေပဲတစ်ချက်ဖောက်ဆန်းကြည့်မယ်ပေါ့နော်။ recovery mode ဝင်ဖို့အတွက်ကျွန်တော်ဒီ volume down ရယ် power ရယ်ကိုနှိပ်ထားလိုက်မယ်။ပြီးတော့ volume down size ကိုလွတ်ပြီးတော့ volume down ကိုစက္ကန့်ထားလိုက်မယ်။ဒါဆို recovery mode ရောက်ပြီပေါ့နော်။recovery မှုရောက်ပြီဆိုရင်ဒီ terrain patch version နဲ့အရင်ဆုံး jailbreak ဖောက်မယ်ဖောက်နေစဉ်အတွင်း boot တက်တော့မယ်ဆိုရင်ကျွန်တော်တို့က volume up down key လေးကိုကင်ထားပေးမယ်အဲ့ဒါမှ down notice mode ကိုရောက်မှာအဲ့ဒါဆိုရင်အခုကျွန်တော်တို့ set လုပ်မယ်ပေါ့နော် set လုပ်မယ်ဆိုတော့ဒီ stack ကိုနှိပ်မယ် stack ကိုနှိပ်ပြီးတော့ booting တက်ပြီဆိုတာနဲ့ volume up down လေးကို set ဖိထားမယ်အဲ့တော့အခုခါတိုင်းလိုပဲ jailbreak ပုံမှန် set ဖောက်မယ်နော်volume down ရဲ့ size ရဲ့ကိုကိုင်ပြီးတော့ DFU ဝင်မယ် DFU ဝင်ပြီးတော့ booting တက်နေပြီဆိုတာနဲ့ကျွန်တော်တို့ volume up down ကိုဆက်ကိုင်ပြီးတော့ down notice mode ကိုတွားမယ်အဲဒါဆိုရင်အဲ့လိုမျိုးဖြစ်နေပြီဆိုကြဲကွာ volume up down ကိုကိုင်ထားလိုက်တော့เนาะဒီမျိုး right before တက်ကဆိုပြီးပြနေပြီဆိုကြဲကပေါ့ပါတက်တော့မှာဆိုတော့ volume up down ကိုကိုင်ထားလိုက်တော့ booting လည်းပြနေပြီ volume up down လည်းကိုင်ထားပြီเนาะအဲ့ချက်မှာဒါဖောင်းကဘယ်မှုရောက်သွားမလဲဆိုရင်ဒီမှာ down notice မှုကိုရောက်သွားတယ်เนาะအဲ့ down notice မှုရောက်ပြီဆိုရင်ကျွန်တော်တို့ mina patch လေးကိုဖွင့်လိုက်เนาะ terrain ကိုပိတ်မယ်ပိတ်ရဒီ mina usb ပေါ့เนาะ mina usb resize patch ပေါ့เนาะအဲ့ဒါလေးကိုဖွင့်ပြီးတော့ patch usb resize တက်ကိုတစ်ချက်နှိပ်ပေးမယ်เนาะဒါအဲ့လိုမျိုး patch နှိပ်ပြီးသွားလို့ပြီးသွားပြီပေါ့နော် patch နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ normal terrain ပေါ့နော် normal terrain latest version ပေါ့ကို3ချက်နဲ့ version 3 normal terrain latest version ကိုကျွန်တော်တို့ဖွင့်ပြီးတော့ standard နဲ့ပြီးတော့ jailbreak ဖောက်လို့ရပြီဒီ down notice အနေထားမှာပေါ့နော်အဲ့ဒါဆိုရင်ဒီ iPhone 10တို့8တို့ဆိုရင်တော့ဒီ skip A11 လေးအမှချစ်ချစ်ပြီးတော့ဖောက်မယ်ပေါ့နော်အခြား iPhone တွေဆိုရင်တော့ skip ချစ်စရာမလိုဘူး standard နဲ့ပြီးတော့ကျွန်တော်စပ်ဖောက်ကြည့်လိုက်တော့မယ်เนาะဒီ down notice move ကတစ်စင်း recovery move ပြန်သွားတယ် recovery ရောက်ပြီဆိုရင်ကျွန်တော်တို့ခါတိုင်းလိုပဲကင်လိုက်မယ်ပေါ့เนาะ stand နေပြီးတော့ volume down ရဲ့ size ကင်မယ်ပြိတ်သွားရင် down ကိုစက်ဖိထားပြီး side လောက်ပြီးတော့ DFU ဝင်မယ် DFU ဝင်ပြီဆိုရင်ကျွန်တော်တို့ cloud တွေအကောင်လွှတ်ထားလိုက်လို့ရပြီခဏလိုမျိုး volume up down ကြီးကင်ပြီးတော့ down notice mode ကိုဝင်စရာမလိုတော့ဘူးဒါခါတိုင်းလိုပဲပေါ့နော်ပုံမှန် jailbreak ဖောက်လိုမျိုးပဲ set ဖောက်သွားလို့ရပါပြီဒါဆိုရင်ဒါ booty တော့စတက်လာပြီဒီတော့ဒါဆိုရင်ဒါ order တော့မပြသေးဘူးဖုန်းကတော့ firmware ပြန်တက်လာပြီ order တော့မပြသေးဘူးပူဒီပေါ့နော်